တတော်သမီးတို့ရေအားလုံးမင်္ဂလာပါကွယ်တတော်သမီးတို့ကိုဒီနေ့ဦးပြောပြမယ်ပုံမြင်လေးကတော့ပညာရှိဦးကြီးကွယ်ဆိုတဲ့ပုံမြင်လေးဖြစ်ပါတယ်ကွယ်ပုံမြင်လေးကတော့ကွယ်ရှေးခါကတောတခုထဲမှာပညာရှိဦးကြီးကွယ်တကောင်ရှိတယ်တဲ့ကွယ်အဲ့ဒီပညာရှိဦးကြီးကွယ်ဟာတောအုပ်ကြီးထဲမှာနေထိုင်ကြတဲ့တလေးဆန်ချင်းချင်းပြဿနာဖြစ်ငင်းပွားကြရင်ဆုံးပြတ်စီရင်ဖြည့်ရှင်းပေးလိရှိတာပေါ့ကွယ်ပြန်ဆန်ချင်းချင်းဖြစ်ပေါ်တဲ့ပြဿနာတွေကိုမျှတမှန်ကန်စွာဖြေရှင်းပေးလိရှိတဲ့အတွက်တိရစ္ဆာန်ပေါင်းဟာပညာရှိဦးကြီးကွယ်ကိုအားကိုးယုံကြည်ကြတာပေါ့တနည်းမှာတော့အဲ့ဒီတောအုပ်ထဲမှာနေတဲ့ရှင်ကြီးတကောင်ဟာမြောက်တကောင်ကိုကြွားကြွားဝါဝါပြောလာတယ်ပေါ့ကွယ်ဟေးဖူးချွတ်မြောက်ငါဟာတိကိုင်းတွေကိုနှမောင်းနဲ့ပတ်ပြီးလိန်ရှိုးနိုင်နေကွာသီလားငါကခွန်အားကြီးမှာတော့တစ်လုံးတွေကိုလည်းဆွဲနိုင်တာပဲဟဲဟဲဟဲဒါကြောင့်ငါလူခန္ဓာကိုယ်ကြီးမပြီးခွန်အားကောင်းသူကမှနေရာတကာသုံးဝင်တာကွာတိလားလို့ရှင်ကြီးကမြောက်ကလေးကိုပြောတာပေါ့ဆင်းရဲကြောဝါစကားကြောင့်မြောက်ဟာမခံမြတ်နိုင်ဖြစ်ပြီးဒေါသတကြီးပြန်ပြောတယ်ဟေးဖိုးစင်ခန္ဓာကိုယ်ကြီးမပြီးခွန်အားကောင်းတိုင်းနေရာတကာအတုံးကြတာမဟုတ်ပါဘူးကွာငါလူခန္ဓာကိုယ်သေးပြီးပော့ပန်းဖြက်လက်သူဟာမင်းကိုမင်းလူခန္ဓာကြီးမပြီးခွန်အားကောင်းသူတဲ့ပို့ပြီးအတုံးဝင်နေကွာတိရလားနေပါဦးနေပါဦးဖိုးရွှေမြောက်ရာမင်းတို့လိုတေးသေးကွေးကွေးလေးတွေဒါဘယ်လိုနေရာမှာအတုံးကြတာလဲကွာပြောစမ်းပါဦးဆင်ကြီးကပြန်ပြောတာပေါ့ကွတေးကွေးတဲ့ဆိုပြီးထင်မသေးပါနဲ့ကွာငါတို့ကဘယ်လောက်မြင့်တဲ့တစ်ပင်ဖြစ်ဖြစ်တက်နိုင်နေကွာသိလားမင်းတို့ကအကောင်ကြီးကြီးမင်းတို့လိုအကောင်ကြီးကြီးတွေကဘယ်လိုတစ်ပင်အမြင့်ကိုတက်နိုင်မှာလဲကွာမတက်နိုင်ပါဘူးမဟုတ်ဘူးလားလို့မြောက်ကလေးကပြန်ပြောတာပေါ့ပါပဲပြောပြောဖိုးချွေမြောက်ရဲ့မင်းကငါလောက်တော့အတုံးမကြပါဘူးကွာဒေါကကြီးအတွက်ငါကမှအတုံးဝင်တာကွာလို့ရှင်ကြီးကပြန်ပြောတာပေါ့တော်စမှာကွာပေါ်ပတ်ဖြက်လက်တဲ့ငါလောက်မင်းကအတုံးမကြပါဘူးလို့မြောက်ကလေးကလည်းပြန်ပြောတယ်ကွဲကဲကဲညင်းနေလို့တော့ပြီးမှာမဟုတ်ပါဘူးကွာမင်းနဲ့ငါဘယ်သူကပေါ်အတုံးဝင်တယ်လဲဆိုတာပညာရှိဦးကြီးကွက်ကိုတွားပြီးချုံးပြတ်ခိုင်းကြမယ်ကွာဘယ်နဲ့လဲလို့ရှင်ကြီးကပြောတာပေါ့အေးကောင်းတယ်ပညာရှိဦးကြီးကွက်စီတွားပြီးသူ့ရဲ့အဆုံးဖြတ်ကိုနိုင်ယူရမယ်ဆိုပြီးနှစ်ဦးသားထွက်ခဲ့ကြတာပေါ့ကွယ်ဒီလိုနဲ့ဆင်းလင်းမြောက်ဟာပညာရှိဦးစည်းကွက်စီတွားကြတာပေါ့ကွယ်ပညာရှိဦးစည်းကွက်ကဆင်းလင်းမြောက်ကိုဘယ်လိုဆုံးဖြတ်ပေးမလဲဆိုတာသားတို့သမီးတို့နားထောင်ကြည့်အောင်နော်ဆင်းလင်းမြောက်တို့ဟာပညာရှိဦးစည်းကွက်စီရောက်တဲ့အခါမှာသူတို့ငင်းပွားရပုံကိုပြောပြပြီးဒီပညာရှိဦးစည်းကွက်ကျွန်တော်တို့နှစ်ဦးနဲ့ဘယ်သူကပို့ပြီးအတုံးကြတယ်လဲဆိုတာဆုံးဖြတ်ပေးပါခင်ဗျာလို့ဆင်းကြီးကပြောတာပေါ့ကောင်းပြီကျုပ်ဆုံးဖြတ်ပေးပါမယ်ဒါပေမဲ့ကျုပ်ခိုင်းတာတော့တင်လို့လုပ်ရလိမ့်မယ်လို့ပညာရှိဦးစည်းကွက်ကပြောတာပေါ့လုပ်ပါမယ်လုပ်ပါမယ်ဗျာလို့သူတို့နှစ်ယောက်ကပြောတယ်ကွယ်ပညာရှိဦးစည်းကွက်ကခက်လန်းလန်းမှတတွင်တွင်စီးစင်းနေတဲ့ချောင်းကိုညွန်ပြလိုက်တယ်တင်တို့ဟာဟောဟိုကချောင်းကိုဖြတ်ကူးရမယ်အဲ့ဒီချောင်းရဲ့တစ်ဖက်ကမ်းမှာတစ်ပင်ကြီးတစ်ပင်ရှိတယ်ကွယ်အဲ့ဒီတစ်ပင်ကတူတူတလုံးကိုရောက်အောင်ခူးလာခဲ့လို့ဦးစည်းကွက်ကခိုင်းလိုက်တာပေါ့ကွယ်ဒီမြတ်ကြီးဦးစည်းကွက်အဲ့ဒီအပင်ကအစ်တီးနဲ့ကျွန်တော်တို့ရဲ့ပြဿနာဘယ်လိုများတက်ဆိုင်လို့လဲလို့ရှင်ကြီးကမေးတာပေါ့ဘယ်လိုတက်ဆိုင်နေဆိုတာကိုနောင်တော့တင်တို့သိရမှာပေါ့အခုတော့ကျုပ်ပြောတဲ့အတိုင်းအဲ့ဒီတက်ပင်ကြီးကိုတွားပြီးတက်ပြီးခူးခဲ့ပါလို့ပြောတာပေါ့ဆင်းနှမြောက်လဲဘာမှမငင်းတာပဲချောင်းဘက်ကိုထွက်လာခဲ့တာပေါ့ကွယ်စမ်းချောင်းသားလည်းရောရောမြောက်ဟာစိတ်ညစ်သွားတာပေါ့ဟာတရားမရှိပဲဒီချောင်းကိုဘယ်လိုဖြတ်ကူးကြမလဲကုတို့လေတွေဘာတွေလဲမရှိဘူးအဲ့ဒါမှခက်ပြီဒီချောင်းကိုဘယ်လိုကူးမလဲလို့မြောက်လေးကစဉ်းစားနေတာပေါ့ကွယ်ဒီချိန်မှာပဲရေကူးပြီးဖြတ်ပေါ့ကွာဖိုးချင်မြောက်ရဲ့ငါမှရေမကူးတတ်တာကွာဖိုးချင်ရရှင်ကြီးကလည်းငါတွက်ကတော့ဒီချောင်းတော့ကတော့ကွာအေးအေးဆေးဆေးပါပဲလို့ပြောနေတယ်ရှင်ကြီးဟာတိတ်မနဲ့လာတဲ့ချောင်းထဲမှာဆင်းလိုက်တာပေါ့ဟဲဟဲဟဲဘယ်နဲ့လဲဖိုးချင်မြောက်ခန္ဓာကိုယ်ကြီးမပြီးခွန်အားအောင်ကောင်းတဲ့ငါကဘယ်လောက်သုံးဝင်နေဆိုတာတွေးပြီးမဟုတ်လားလို့ရှင်ကြီးကပြောတာပေါ့ကဲကဲမင်းဒီချောင်းကိုဖြတ်မကူရရင်လဲငါရဲ့ကြိုးပေါ်သာတက်လိုက်ပါကွာလို့ကြိုးပေါ်ကိုတင်ပြီးတော့ခေါ်သွားတာပေါ့ကွယ်ချောင်းကိုသူ့အသွမ်းစားနေသူဖြတ်မကူဝန်းတဲ့မြောက်ဟာရှင်ကြီးရဲ့ကြိုးပေါ်ကနေတက်လိုက်သွားတာပေါ့ကွယ်ဒီလိုနဲ့တစ်ဖက်ကမ်းကိုရောက်သွားတဲ့အခါမှာတော့တစ်တီးတွေတီးနေတဲ့တစ်ပင်ကြီးကိုတွေ့ရတာပေါ့ကွယ်ဟာတိရှုပင်ကြီးနဲ့တူတယ်ဟိတ်အမြင့်ကြီးပဲกว่าရှင်ကြီးကပြောတာပေါ့တစ်သီးတွေကလည်းတစ်ပင်ရဲ့ထိပ်ဖျားတိုင်းမှာတီးနေတယ်ပါလားအဲ့ဒီအမြင့်ကတစ်သီးတွေကိုငါဘယ်လိုကူရပါမလဲပင်စီလုံးဘက်ကလည်းကြီးလွန်းတော့လဲလဲမလဲနိုင်ဘူး
အပင်ပေါ်လဲငါမတက်နိုင်ဘူးဘယ်လိုလုပ်ရပါမလဲလို့စင်ကြီးကကြီးတွားနေတာပေါ့မှန်တွေတွားတဲ့စင်ကြီးကိုကြည့်ပြီးမြောက်ကတယောပြုံးပြုံးလိုက်တာခက်ကြွားကြွားလေးပြောလိုက်တာပေါ့ကွယ်ဘယ်နဲ့လဲဖို့စင်ရဲ့ကြီးမလာတဲ့မင်းရဲ့ခန္ဓာကိုယ်ကြီးနဲ့မင်းရဲ့ခွန်အားလီကဒီနေရာမှာဘာအတုံးကြလို့လို့တစ်ပင်ပေါ်လဲမတက်နိုင်တစ်သီးကိုလည်းမခူးနိုင်ဟုတ်တယ်မို့လားမြောက်ကပြောတာပေါ့ကွယ်ဟဲ့ဟဲ့ဒီနေရာမှာငါတော့ဒီနေရာမှာတော့ငါရဲ့ပေါ်ပါဖြတ်လို့မှုကပို့ပြီးတော့အတုံးကြသွားပြီကွာဒီတစ်ပင်အမြင့်လောက်ကတော့ငါကအပြော့ပဲလို့မြောက်ကလေးကပြောတာပေါ့မြောက်ဟာတစ်ပင်ညင်ကြီးပေါ်ကိုတွက်လက်ပေါ်ပါဆိုတဲ့ကအပင်ထိပ်ပြက်ကတစ်သီးတစ်လုံးကိုခုဆွလိုက်တာပေါ့ကွယ်အပင်အောက်သို့ပြန်ဆင်းလာခဲ့တာပေါ့တွေ့ပြီမဟုတ်လားဤဖေကိုရဲ့စွမ်းအဲမြောက်ကလေးကကြောနေပေါ့ကွယ်အဲ့ဒီနောက်ရှင်နဲ့မြောက်ဟာချောင်းကိုပြက်ကူးပြီးပြန်လာခဲ့တာပေါ့ကွယ်ညာရှိဦးစည်းကွက်စီပြန်ရောက်တဲ့အခါမှာတော့ခိုးလာတဲ့တစ်သီးကိုပေးလိုက်ပြီဒီညာရှိဦးစည်းကွက်အသေးစိတ်ခိုင်းတဲ့အတိုင်းချောင်းဖက်ကန်းကတစ်သီးကိုကျွန်ုပ်တို့ခိုးလာခဲ့ပြီးပါပြီကျွန်ုပ်တို့ရဲ့ပြဿနာတွေကိုဖြေရှင်းပေးပါတော့လို့ရှင်နဲ့မြောက်ကပြောတာပေါ့ဖိုးစင်နဲ့ဖိုးတွေမြောက်တို့နဲ့ဘယ်သူကပူပြီးလောကကြီးအတွက်အတုံးကြတယ်လဲဆိုတဲ့ပြဿနာနဲ့အဖြေကိုချာဖွေပေးပါတော့လို့သူတို့နှစ်ကောင်ကပြောတာပေါ့ကွယ်အဲ့ဒီကပညာရှိဦးစည်းကွက်ကပြုံးပြီးပြင်းငိမ့်အေးဆေးစွာပြန်ပြောတယ်ဒင်းတို့ပြဿနာရဲ့အဖြေကိုဒင်းတို့ကိုယ်တိုင်ချာဖွေတွေးကြည့်ခဲ့ပြီးပြီလေဘယ်မှလဲကြာချာဖွေတွေးကြည့်လို့လဲတင်ဦးစည်းကွက်ရဲ့မြောက်မင်းလေးကပြန်ပြောတာပေါ့အတင်မြောက်တင်ဟာခန္ဓာကိုယ်ကြီးမားပြီးခွန်အားကောင်းလာတဲ့ဆင်းကြီးမပါပဲရည်စည်းတန်လာတဲ့ချောင်းကိုဖြတ်ကူးနိုင်မှာမလားအဲမကူးနိုင်ပါဘူးခင်ဗျာမြောက်ကပြန်ပြောရနော်အတင်စင်ကြီးကရောပော့ပါဖြတ်လာပြီးတစ်ပင်တဲ့ကျွမ်းကျင်လာတဲ့ဒီအဆွေမြောက်မပါပဲအပင်မြင့်ပေါ်ကတစ်သီးကိုခုဆွနိုင်မလားလို့ဦးစည်းကွက်ကမေးတာပေါ့တတော်တိုင်းမှာကိုပန်ရီရှင်းကိုစီရှိကြတယ်အဲ့ဒီရီရှင်းတွေဟာသူ့နေရာနဲ့သူအတုံးကြတာရှိပါပဲကွာတအုံးမှမရှိတဲ့ရီရှင်းကိုရှိသူကဖြစ်ဆက်ကူညီလိုက်ရင်အရာကတ်သိမ်းပြီးမြောက်အောင်မြင်နိုင်တယ်ဆိုတာကိုသင်တို့လက်တွေ့သိမြင်ခံစားခဲ့ကြပြီးပြီမဟုတ်လားအဲ့ဒါဟာဒင်းတို့ကြေတနာရဲ့အဖြေပဲလို့ဦးစည်းကွက်ကပြန်ပြောတာပေါ့ကွင်ဒီတော့ဖေသူကပို့ပြီးအတုံးကြတယ်လို့အငင်းပွားနေကြမဲ့စားညီညီညွတ်ညွတ်နဲ့ပူပေါင်းဆောင်ရွက်ကြရင်ဘယ်လိုအလုပ်မျိုးပဲဖြစ်ဖြစ်အောင်မြင်နိုင်မှာပဲမဟုတ်လားစင်ကျင်သတိထိကြပါတော့ကွယ်လို့ဦးစည်းကွက်ကပြောတာပေါ့ကွင်ပညာကြီးဦးစည်းကွက်ကအဲ့ဒီလိုသုံးမဩဝါဒပေးလိုက်ရာစင်ကြီးရောမြောက်ပါတိတိယရသွားကြတာပေါ့ကွင်ပုတ်ဟုတ်ပါတယ်အတင်ပညာကြီးဦးစည်းကွက်ကျွန်တော်တို့တိတ်ကိုမှားသွားခဲ့ကြပါလေဒီကနေရှေ့ရှောင်းပြီးကိုယ်စီရှိကြတဲ့အရင်ရှင်းတွေကိုအတုံးချဖို့အတွက်ညီညီညွတ်ညွတ်စုပေါင်းဆောင်ရွက်သွားကြပါမယ်လို့စင်ကြီးကလည်းပြောတာပေါ့ကောင်းနေစွာကောင်းနေစွာတဲ့ဦးစည်းကွက်ကပြန်ပြောတာပေါ့ကွယ်အဲ့တော့တားတို့သမီးတို့ရေတအုံးမှမရှိတော့အရင်ရှင်းကိုရှိသူကဖြစ်ဆွပါကဒီသည့်အကျိုးကျေးဇူးများကိုရရှိနိုင်တယ်လေလို့မေးမယ်ဆိုရင်တုံးမှမရှိတဲ့အရင်ရှင်းကိုချစ်သူကဖြစ်ဆွတ်ပေးလိုက်ရင်နှစ်ဦးစလုံးဟာလုပ်ငန်းဆောင်တာများပြီးပြည့်စုံအောင်မြင်ခြင်းအကျိုးကျေးဇူးများကိုခံစားကြရတာပေါ့ကွယ်။ရှင်နေမျိုးတို့ဟာတုံးမှမရှိတဲ့အရင်ရှင်းကိုချစ်သူကအပြန်အလှန်ဖြစ်ဆွတ်ပေးကြတဲ့အတွက်သူတို့လှုပ်ဆောင်စရာရှိတဲ့လုပ်ငန်းများကိုအောင်မြင်စွာလှုပ်ဆောင်နိုင်ခြင်းဖြစ်တာပေါ့ကွယ်။